လူလောကမှာငွေနဲ့ဝယ်လို့မရတဲ့အရာတွေထဲမှာအတိတရားဆိုတာအဖို့တန်ဆုံးပါပဲအတိတရားဆိုတာလူစိတ်ရှိသူတွေရဲ့နှလုံးသားထဲမှာပဲကိန်းအောက်လက်ရှိပြီးငွေကြေးတနနဲ့တိုင်းတာလို့မရတဲ့အရာတစ်ခုလည်းဖြစ်ပါတယ်တကယ်တော့အတိတရားဆိုတာစာအုပ်တွေဖတ်ယုံ theory တွေကြက်မှတ်ယုံနဲ့ရနိုင်တာမျိုးမဟုတ်ပါဘူးဘဝရဲ့စစ်မှန်တဲ့အတွေ့အကြုံတွေနှက်ဆိုင်တဲ့နာကျင်မှုတွေမျောလင့်ချက်ပြတ်သုံးမှုတွေနဲ့လွမ်းမောခြင်းဝေဒနာတွေကိုကိုယ်တိုင်ကိုယ်ကျခါးစည်းခံစားပြီးမှသာရရှိလာတဲ့ဘဝသင်ခန်းစာတစ်ခုဖြစ်ပါတယ်အချို့သူတွေကအတိအမြင်နဲ့ဘ ഹു တုဒတွေဘလောက်ပဲကြွယ်ဝနေပါစေသူတစ်ပါးပေါ်အမြဲတမ်းအဖြစ်ရှာဝေဖန်နေတတ်ကြတယ်ဒါပေမဲ့တကယ်ကိုအတိတရားရှိသူကတော့ဘသူ့ကိုမှအဖြစ်မတင်ပဲအရာရာကိုကိုချင်းစာတရားနဲ့နားလည်ပြီးတတ်ပါတယ်အတိတရားရှိသူဟာစိတ်နှလုံးအေးချမ်းတယ်မိမိမနစ်သက်တဲ့အရာကိုသူတစ်ပါးပေါ်မပြုမှုသလိုရှိတဲ့ကလူသားတယောက်ရဲ့အတန်ဖိုးကိုလည်းလေးစားတတ်ပါတယ်မိမိမှာနာကျင်မှုတွေရှိနေရင်တောင်အများသိဟောင်ထုတ်မပြပဲတီးငိမ်အေးဆေးစွာရှင်သန်တတ်ကြပါတယ်ဒါတွေအားလုံးဟာဘလောက်ပဲချမ်းသာပါစေငွေနဲ့ဝယ်လို့မရနိုင်ပါဘူးအတိတရားရှိသူတယောက်ရဲ့စကားတစ်ခွန်းပြုမှုချက်တစ်ခုဟာတပားသူရဲ့ဘဝတစ်ခုလုံးကိုကောင်းမွန်စွာပြောင်းလဲပေးနိုင်တဲ့အထိစွမ်းအားကြီးမှပါတယ်လူစိတ်ရှိသူတိုင်းရဲ့ရင်ထဲမှာအတိတရားဆိုတဲ့အလင်းဆက်လေးတွေရှိနေတတ်ကြပါတယ်အဲ့ဒီအလင်းဆက်ကိုတန်ဖိုးထားဖို့နဲ့သဘောပေါက်ဖို့ပဲလိုတာပါအတိတရားဆိုတာသူတစ်ပါးကိုငွေကြေးမပုံပဲပြေးကန်းနိုင်တဲ့အလှပါဆုံးလက်ဆောင်တစ်ခုပါပဲအားလုံးပဲအတိတရားကိုစီနဲ့မိမိတို့ရဲ့ပတ်ဝန်းကျင်ကိုလှပအောင်ဖန်တီးနိုင်သူများချစ်ကြပါစေ